ဓိကလိမ့်မိတာစတီရိုက်ပေါ့နော်ဟုတ်ဟိုစားတော့ဆိုင်တစ်ခုဆိုတော့တော့ထိုင်ပြီးမစားရဲဘူးကိုယ့်မျက်နှာကိုကြည့်ပြီးတော့သူများစားလို့ဝင်မမလားဆိုပြီးတော့စိုးရိမ်ညတိုင်းနေပါမျက်ရည်နဲ့ဖြတ်တန်းခဲ့ရတဲ့အချိန်တွေကထပ်တော့အိမ်မက်ဆိုးတစ်ခုလိုပဲသူငယ်ချင်းတွေနဲ့တွေ့လိုက်တဲ့အချိန်တိုင်းမှာသူတို့ရဲ့အကြည့်သူတို့ရဲ့အပြောစိတ်ထဲမှာလေးမိတောင်ပောက်ကွဲသွားလို့ပဲကိုကမှန်ရှိတယ်လေကိုတိတာပေါ့အချိန်နေစိုးတာလေဒီ covid first wave မှာတက်ဒီတော်တော်လေးကိုဒီ social media နဲ့ဆက်သွယ်ပြတ်ခဲ့တယ်ဘယ်လိုပြောမလဲ page မှာဓာတ်ပုံကဆက်လို့ဘာမှကို live လွှင့်ခြင်းဘာတစ်ခုမှမလုပ်ဘဲနဲ့ကိုတော်တော်လေးကြားထဲမှာခဏလေးနားလိုက်ရတယ်ပေါ့နော်အဲ့ဒီအဓိကအကြောင်းရင်းကတော့တက် page မှာလည်းတင်ထားပေးပါတယ်ထက်မျက်နှာမှာ steroid ထိတာပါ chemical ဒါပစ္စည်းတစ်ခုပေါ့နော်အဲ့ကောင်ဒီလိမ့်မိတဲ့အခါမှာမျက်နှာကတော်တော်လေးအချိန်တွေကိုဆိုးရွားပြီးတော့မှဆုတ်ပြတ်တက်သွားလောက်တဲ့အထိကိုဖြစ်ခဲ့ပါတယ်ဒီမျက်နှာနှစ်ဖက်လုံးဆိုလို့ရှိရင်ဘယ်လိုတော့ဖြစ်လဲဆိုသူကလေအဲ့အဖူတိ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 လေးရနေပြီးတော့အဲ့တိတိတိလေးတိုင်းကဟိုဘယ်လိုပြောမလဲဟိုအကြီးကြီးဖြစ်လာပြီးတော့ပြည်ဆို့တယ်ပြီးဆိုပြီးတော့လေအရန်ယုံစရာကောင်းလောက်တဲ့အထီကိုဖြစ်တဲ့အခါမှာထပ်အနေနဲ့ဟိုဓာတ်ပုံပြိုက်ပြီးတင်လို့လည်းမရဘူးမိတ်ကပ်လည်းလိမ့်လို့မရဘူးဘာမှကိုထပ်အနေနဲ့လူပညာလှုပ်ရှားမှုဘာတစ်ခုမှကိုလုပ်လို့မရဘူးစိတ်တက်ကလည်းအဲ့ချိန်မှာတော်တော်ကိုကြရတယ်ဟိုဘယ်လိုပြောမလဲအရန်ပေါ့နော်ညတိုင်းနေပါမျက်ရည်နဲ့ဖြတ်တန်းခဲ့ရတဲ့အချိန်တွေကထပ်တော်တော်အိမ်မက်ဆိုးတစ်ခုလိုပဲဆိုတော့ဟိုတော်တော်လေးလဲလောနားခဲ့ရတယ်တော်တော်လေးလဲပြန်ပြီးတော့ဒီမျက်နှာကောင်းအောင်ကုသခဲ့ရတယ်ဆိုတော့အဲ့လိုမျိုးဖြစ်ခဲ့တာပေါ့နော်အဓိကလိမ့်မိတော့ steroid ပေါ့နော်ဟုတ်နေမှာပေါ့နော်ထပ် music video တခုသွားရိုက်တော့ဝက်ချန်လေးတွေကြွနေတဲ့အခါမှာဟို video ကဖြောက်ဝခတ်တဲ့အတွက်ဓာတ်ပုံလိုမတူတော့ကြွလေးပိန်ကျင်နေဆိုပြီးတော့ဆေးတော့ဝယ်တာထပ်ရဲ့တောက်နေကြဆေးလေးပြတ်သွားတော့အဲ့ဆေးကိုတောက်ဝယ်ရင်းထဲမှာသူကညှောလိုက်တာဟိုတိတ်တပတ်လောက်ဆိုရင်တော်တော်ကိုပြောင်းချောသွားလိမ့်မယ်ငါညီမလေးမျက်နှာပါညာပေါ့နော်သူများတွေဆိုကောင်းလွန်းလို့ဆိုလို့ပြန်လာဝယ်ကြတာရောက်ပေါင်းမနေဘူးဆက်ရောက်ထပ်မနေဘူးဆိုပြီးတော့သူတို့ကပြောကြတဲ့အခါမှာထက်ကအရန်ပြောင်းမယ်ဆိုရင်လူတိုင်းကပြောတာလीနော်ဆိုတော့အဲ့ရဲ့စိတ်နဲ့ထက်ကဝယ်ပြီးတော့လိမ့်လိုက်တယ်လိမ့်လိုက်တဲ့အချိန်မှာတကယ်ပဲတက်တာပါတယ်သူကတပတ်အတွင်းမှာတောက်ဆေးရောပါပိုးသက်ဆေးလည်းတောက်ခဲ့ရတာလीအရင်ရှိမှလည်းထက်ကပိုးသက်ဆေးကတောက်ကျင့်ရှိတယ်ဟိုဒီဝက်ချန်နဲ့ပတ်သက်လို့ငငယ်လေးကဖြစ်တာဆိုတော့ထပ်ပြီးပိုးသက်ဆေးထပ်အောင်ရတယ်ဗောနော်ဆယ်ရက်လောက်အောင်တယ်အဲ့အဲ့ချိန်မှာဟိုတော်ပြောင်းရှိရောရှင်းတော့တာပုံလဲတင်ထားပေးပါတယ်ဒါပေမဲ့အဲ့ဒါကိုလူတွေကမှတ်တာတကယ်တော့မှတ်ပြီးတော့အရန်တက်တာဝရတဲ့အချိန်မျိုးတယောက်စကားတယောက်ကြားပြီးဟဲ့တက်တာဝရတယ်ငါတော့တက်တာဝရတယ်ငါတော့တက်တာဝရတယ် ਨੇ အများကြီးဘလောက်တောင်ပြန်နေလိုက်ပြီလဲဆိုတာလीထပ်တော့မတူရဲဘူးသူကပြီးလဲပြီးတော့တလှလောက်ကြာမှာသူကကြောင်နေကြောင်မတူတပတ်တော်၎င်းနှစ်ပတ်တော်၎င်းသူ့ကိုဆေးဖြတ်ပြီးတာ ਨੇ တပတ်တော်၎င်းနှစ်ပတ်တော်၎င်းတလနှစ်လမတူကြဘူးအဲ့ရဲ့ side effect ကအဲ့ချိန်ကျမှပေါ်တာအဲ့ချိန်ကျမှမျက်နှာမှာအရင်ဟိုအစီပုလေးလိုတိတ်တိတ်တိတ်လေးလိမ့်မိတဲ့နေရာတိုင်းမှာတမျက်နှာလုံးထွက်တာပြီးနေပြီးတော့မျက်နှာ skin ရလေးဟို၆ကပ်ပြီးတော့လေဘာမှကိုအတင်မခံတော့တဲ့အထိဖြစ်တာဒီနားတွေပါအရန်ကိုဟိုကွဲလာတယ်ကြီးကန်းပစက်လို့ကွဲလာပြီးတော့မှဒီသွားတိုက်ရင်တော့မှဒီဟာကြီးဆက်ပြီးလောင်တာလောင်တာဆိုတော့ဒီနားကြီးဆိုသွားတိုက်ပြီးရဲတွတ်နေတာအဲ့လိုပြီးတော့တမျက်နှာလုံးလည်းဘာစကင်ကဲမှလိမ့်လို့မရတော့အောင်ကိုအေးပြား6ကပ်ပြီးတော့လေပြီးရာတာရောက်လေကုတ်ချင်တာအရန်ကုတ်ချင်တာအဲ့လိုမျိုးဖြစ်တယ်နောက်တစ်ချက်ကျတော့ထပ်ဆရာဝန်စီသွားပြတဲ့အခါမှာဆရာဝန်ကဒါစတီရိုက်မိတာဆိုတဲ့လက္ခဏာကိုပြောပြတယ်အဲ့အချိန်မှာထပ်သူ့ရဲ့ဆေးကိုလိမ့်ရတယ်သူဆေးပေးတဲ့ဆေးကိုလိမ့်တော့ပုံမှန်ဆိုရင်အဲ့ကောင်ကဖြည်းဖြည်းချင်းသူကဟိုဘာလဲဒီဝက်ချံဖြည်းဖြည်းချင်းကြီးလာပြီးတော့ပေါက်လာပြီးပြည်တယ်ပြီးပေါက်ထွက်တယ်ဒါပေမဲ့ထက်ရဲ့ထက်ကကြတော့ဆရာပေးရဲ့ဆေးကပို့ပြီးတော့မြ мян ထွက်တာမြ мян ကန်ထွက်တဲ့ဆေးကိုလိမ့်ရတာဆိုတဲ့အခါကျတော့ပို့ပြီးတော့လေမြ мян ကန်ထွက်တဲ့ချိန်မှာမြ мян တက်တာပါတာပေါ့နော်တချို့ကကြတော့ဘာဖြစ်လဲဆိုတော့ဂျားထဲမှာဆရာဝန်နဲ့မပြဘဲနဲ့ဆေးမီတိုတွေလောက်တယ်ဟိုဒီစတီရိုက်မီလို့မိမှန်သူတို့မသိဘူးဝက်ချံထွက်လာတယ်ဆိုပြီးတော့ပဲဒီကောင်းရကောင်းကျိုးဆိုတော့ဒီဆေးတွေနဲ့ဒီတခြားသော skin care တွေအများကြီးတုံးဟာဟိုတုံးဒီတုံးတယောက်ကပြောရင်တယောက်တုံးအာပစ္စည်းတွေအများကြီးဖြစ်သွားပြီးတဲ့အခါမှာပူဆိုးလာပြီးတော့နှစ်တင်နဲ့ချီပြီးတော့ဖြစ်ကြတယ်အဲတော်တော်များများက2နှစ်3နှစ်တချို့သူ6လ9လအဲ့လောက်ထိကိုဖြစ်ကြတယ်ထက်ကတော့3လလောက်နဲ့ပြီးသွားခဲ့တယ်ပေါ့နော်တနေ့နဲ့တနေ့တစနဲ့တစပြီးပူပြီးဆိုးလာတိုင်းဆိုးလာတိုင်းငါတော့ငါမျက်နှာတော့ဆုတ်ပြတ်တတ်ပါပြီကိုပြန်ကောင်းလာပါတော့မလားပြီးတော့ကိုလောက်တာလည်းအနုပညာလုပ်ငန်းဖြစ်တယ်ဟိုတချင်းဆိုဖို့နေတာဓာတ်ပုံတော့မှရိုက်ဖို့တော်တော်ကိုခက်ခဲတယ်ရိုက်ဖို့လည်းအာရုံမရှိဘူးညာတိုင်းညာတိုင်းငိုရတာမျက်ရည်နဲ့မျက်ခွမှာမှလीမျက်မျက်လုံးတွေဆိုလीမို့အေးပြီးတော့
်ဟိုရတာလေစီလိန်တိုင်းမှာမျက်ရည်ကျတယ်ဒီကနောက်တစ်ခါကြစိတ်ခွန်အားလေမရဘူးသူငယ်ချင်းတွေနဲ့တွေ့လိုက်တဲ့အချိန်တိုင်းမှာသူတို့ရဲ့အကြည့်သူတို့ရဲ့အပြောသူတို့ကစေတနာနဲ့တော့လကောက်ဟိုဘာရင်မဟုတ်ဘူးပြောလိုက်ပေမဲ့လေဟဲထက်နေမျက်နှာမှာဘလူးတွေဖြစ်လာတယ်အော်နေကတော်တော်ဆိုးတာပဲတနာပါတယ်တနာပါတယ်ဆိုပေမဲ့လို့ကိုယ်စိတ်ထဲကြတော့လေအများကြီးပြိုလဲသွားတာဟိုသူတို့အားပေးစကားပြောပေမဲ့လေပြိုလဲသွားတာဒါကတော့ဖြစ်မှုရဲ့လူပဲဒီမှာတချို့ကပြောဟဲ့နင့်ငါအားပေးတာလေဆိုတော့ပြောပေမဲ့လို့တကယ်တကယ်တော့အဲ့လိုမဟုတ်ဘူးစိတ်ထဲမှာလေမိတောင်ပောက်ွယ်သွားလို့ပဲကိုကမှန်ရှိရလေကိုတိတာဘောအချိန်နေဆိုးတာလေထက်ကတော့တက်နိုင်ဆုံးအကြံပေးချင်တာတော့လေအဲ့လိုမျိုးဖြစ်တဲ့လူတိုင်းတွေ့ရင်လေတက်နိုင်ဆုံးအဲ့ရနဲ့ပတ်သက်ပြီးစကားကိုမပြောနဲ့လှဲ့ကိုမပြောနဲ့မသိချင်တာရောင်ဆောင်ထားပြီးအဲ့လိုရောင်ဆောင်ထားပြီးနောက်မှလူကဘယ်လိုစိုက်ကိုဖြစ်လဲဆိုလေသူငါ့ကိုဘာလို့ကြည့်ရလဲအဲ့လိုမျိုးမသိရလူကပဲကြည်ကြည်သိရလူကကြည်ဘာလို့ငါ့ကိုယွန်းလို့လားအဲ့လိုမျိုးလေဘာလို့ယွန်းစရာကောင်းတာဟိုစားတော့ဆိုင်တစ်ခုဆိုတော့တော့ထိုင်ပြီးမစားရဘူးကိုမျက်နှာကိုကြည့်ပြီးတော့သူများစားလို့ဝင်ပါမလားဆိုပြီးတော့စိုးရင်လားအဓိကတော့ body shaming ကလေဟိုကပေါ့ဟိုထပ်ပြောချင်တာလေကိုကတနာလို့ပဲဖြစ်ဖြစ်စိုးရင်လို့ပဲဖြစ်ဖြစ်ဘာကြောင့်ပဲဖြစ်ဖြစ်ဟိုသူ့စိတ်ဓာတ်ကြီးမကျသွားအောင်လို့လေဟိုဘယ်လိုပြောမလဲတွေးလို့ရှိရင်မသိကျင်တာရောင်ဆောင်ထားလိုက်ပေါ့နော်တကယ်လို့ तू ကဥမာကိုရှိမှာအဆက်တွေမျိုးစုံစားနေတယ်တစ်ချက်မှမစင်ကျင်ဘူးဆိုရင်တော့ပြောလိုက်ဟာမင်းမျက်နှာကွာဒီလောက်ဖြစ်နေတာနင်စင်ကျင်တဲ့နဲပြောလိုက်အဲ့လိုမဟုတ်ဘဲနဲ့ဒီလိုပဲလာရသေးတယ်တွေ့ပဲတွေ့ရသေးတယ် तू ဘယ်လောက်ထိအဲ့ပုံမှာစိတ်တက်ကြနေမလဲ तू ဘယ်လောက်ထိအဲ့ပုံမှာခဲလုထားလဲကိုမသိဘဲနဲ့ဟိုဟာမင်းမျက်နှာကွာတော်တော်အခြေဆိုးနေကွာတနငါသာဆိုရင်ကွာဆိုတဲ့ဟာကြီးကလေတော်တော်ဆိုးတယ်တော်ဆိုရဲအဲ့နေရာမှာနေပြုတ်ပြုတ်လဲတကယ်ပြုတ်လဲကျင်တဲ့အထိကိုဖြစ်တာပြီးတော့လေကိုကလေသူတို့အဲ့လိုမပြောခင်တာကိုကဖြစ်နေပြီသားထက်ဆိုဘယ်လိုဆိုလဲဆိုသူတို့အဲ့လိုမပြောခင်လေဟုတ်တယ်ငါမျက်နှာစီးရိုက်ထိထားလို့ငါဘာဖြစ်လို့ငါညာဖြစ်လို့နေပြီအရင်ပြောတာသူများမပြောခင်ကနဦးပြောထဲတာလေအဲ့လိုအခါကျတော့သူကမပြောတော့အစိတ်တတတာမိလားဟုတ်တယ်ငါမျက်နှာဝါချင်နေအရင်ဆိုးနေဆိုပြောပလိုက်ရောအဲ့လိုမျိုးဆိုတော့ဟိုထက်နေနဲ့အကြံပေးချင်တာတော့အကြံပေးချင်တာတဲ့မြစ်တာရဲ့ခံချင်တာပေါ့နော်ဝက်ချံဖြစ်နေတဲ့သူတွေအားလုံးရဲ့ကိုစားပြောချင်တာတော့လေဟိုမပြောပါနဲ့သူတို့အိမ်မှာမှန်ရှိပါတယ်သူတို့မှန်ကြည့်ပါလိမ့်မယ်မှန်ကြည့်ရင်တွေ့လိမ့်မယ်ဟိုကိုကပြောမှသူတို့သိမဲ့အနေထားမဟုတ်ဘူးနေတိုင်းလူဆိုတာမှန်ကြည့်ရဲ့လူဖြစ်တဲ့အတွက်ကြောင့်အသက်နိုင်လို့မပြောဘဲတစ်လျှူရှူပြီးတော့ပဲနေပေးပါသူတို့အတွက်ပေါ့နော်ဒါကဒီဝက်ချံတော့မှမဟုတ်ဘူးဝါတဲ့သူတွေရောပိန်တဲ့သူတွေရောမျိုးစုံပေါ့နော် body shaming နဲ့ပတ်သက်တဲ့ဟာတွေမှန်သမျှကိုအာတက်နိုင်ဆုံးဟိုထောက်မပြပါနဲ့တခုတော့ရှိတယ်သူမစင်ကျင်ဘူးအာဆိုးရယ်ဆိုတော့တငယ်ချင်းကောင်းနေနဲ့ဒါသူစိတ်ဆိုးလဲဆိုးစီပြောလိုက်ပါပေါ့အဲ့လိုပဲထက်နေနဲ့မြစ်တာရဲ့ခံချင်ပါတယ်ဟုတ်နောက်ဆုံးထက်ဘာဖြစ်လဲဆိုတော့ဟိုဘလုံးမ strong မဖြစ်လာနိုင်တဲ့အချိန်နေထားတခုရှိခဲ့တယ်အဲ့ဒီအချိန်မှာဆိုအမေနဲ့စကားအရင်ပြောပြပေးမယ်အဲ့ဒီမှာအမေကိုခေါ်ပြီးတော့ရင်ဖွင့်ဖြစ်တယ်အဲ့ညာဆိုလေအကြီးကျယ်အောင်ငူချလိုက်တာအမေကိုဖတ်ပြီးတော့တခါမှအမေကိုဘဝမှာတခါမှအမေနဲ့လည်းငငယ်လေးတည်းဝေးခဲ့တာဆိုတော့လေဟိုအရင် close မဖြစ်တဲ့ဟို relation ဖြစ်ဆိုတော့ဒါမဲ့လို့လေအဲ့နေ့မှာတော့ဟိုအမေကိုခေါ်ပြီးတော့ရိတ်ချကိုရင်ဖွင့်ပြီးတော့လေဖတ်ပြီးတော့လေငိုပြီးတော့ပြောဖြစ်တယ်တမီးမျက်နှာတော့သွားပါပြီဆိုပြီးတော့ပြောဖြစ်ခဲ့တယ်ပေါ့နော်အဲ့အဲ့ချိန်မှာဒါအမေကတေချာလေးကိုအစားတောက်ကစလို့တေချာပြန်ခဲလုပ်ပေးတယ်အိမ်မာနေလဲထပ်နဲ့မတည့်တဲ့အစားအစာဥမာနှုတ်ထွက်ပစ္စည်းဆိုလုံးဝစားလို့မရဘူးအဆက်အငံဘာမှစားလို့မရတဲ့အခါဆိုလုံးဝကိုအဖြူတွေပဲစားရတာအဲ့ဒါအစားအမေကပြန်ပြီးတော့တေချာလေးလုပ်ပေးတယ်ဟိုခရုစိုက်ပေးတယ်နောက်ပြီးခောက်ဆွဲကြောက်တယ်လုံးဝမစားရဘူးအဲအဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောမလဲဝှက်ချက်နဲ့မတည့်တဲ့အစားအစာအများကြီးရှိတယ်အဲ့ဒါကိုအမေကတေချာလေးကိုထပ်ကိုခရုစိုက်ပေးလိုက်တဲ့အခါမှာဟိုဝိတ်လဲကျသွားတယ်ဝိတ်လဲကျသွားတဲ့အပြင်မှာဝက်ချံမှာတော်တော်လေးကိုတတ်တာသွားတဲ့အထီကိုဖြစ်သွားတယ်အစားဆေးတွေဘလောက်ပဲလိမ့်လိမ့်ဘလောက်ပဲခဲလို့လို့အစားတော့မစင်ကျင်ရင်လေသူကဖြစ်မှာပဲထပ်အနေနဲ့ဒီဟာကိုထည့်ရထပ်အင်စလီဝင်းဆိုတဲ့ page မှာဟိုတေချာလေးအပိုင်းပိုင်းလေးတွေခွဲပြီးတော့ sharing လုပ်ပေးနေပါတယ်ထပ်အခု post တင်ပြီးတင်လိုက်တဲ့အချိန်မှာဖြစ်နေတဲ့အချိန်မှာထပ်ကိုယ်တိုင်မတင်ရဲခဲ့ဘူးတင်ဖို့နေတတာဓာတ်ပုံဟိုဘလူးမောက်ကိုလူရှေ့ကိုမထွက်ရဲခဲ့ဘူးပေါ့နော်ဒါပေမဲ့အခုလိုဖြစ်ပြီးလို့တင်တဲ့အချိန်မှာတော့တော်တော်များများကအောက်မှာဟိုဘယ်လိုပြောမလဲဟိုအပေးစကားတော့ပြောကြတယ်ဒါပေမဲ့ watch channel အများကြီးပဲတချို့ကြောင့်လည်းပြောတယ်တချို့ကြောင့်လည်းထပ်ရဲ့ post အောက်မှာထင်တော့မထင်တော့အများကြီးပဲရင်ဖွင့်တာသူတို့ခုထိဘလူးဖြစ်နေရတော့ဘလူးခံစားနေရတော့ပြောပြပေးပါဆိုရဲစာတွေ့ရတဲ့ကောင်မှာရင်ထဲမှာအများကြီးမကောက်ဘူးပြီးရင်ထဲမှာလည်းမချိမဆန့်ဖြစ်တယ်
ထပ်ဖြစ်ခဲ့တဲ့ဆေးသံတကယ်ဆိုရင်တရားဆွဲလို့ရတယ်။ဘာလို့ဆိုတော့နော်ဒါဒီဆေးတွေတင်သွင်းလို့ဆိုပြီးအများကြီးလုပ်ရတယ်။ဒါပေမဲ့ထပ်လေအဲ့အဲ့စိတ်လုံးဝမရှိဘူး။ तू ကတော့သိမှာတော့မဟုတ်ဘူး။ကောင်းလို့လာပြန်ဝယ်ကြတာလေ။ဘာလို့ဆိုတော့ तू ကစတီရိုက်သဘောတရားခုနပြောလို့အရန်တတဝါပြီး तू ကပြန်မြော့လေးဆယ်စအစပေါင်းမောင်းတင်ပြီးတော့အုံးဆိုတွတ်ထပ်တဲ့အမျိုးအစားဖြစ်တဲ့အတွက်အခွင့်ခါရရင်လေသွားပြီးတော့လေဒီဆေးကိုမလုပ်ပါနဲ့လို့ပဲသွားပြောချင်တာဟိုထက်လိုမျိုးဘလောက်တောင်ဖြစ်နေပြီလဲဒီဆေးနဲ့မှမဟုတ်တော့ cosmetic တွေမှာဒီ skin care တွေမှာလည်းဒီ steroid ကပါတတ်တယ်ဟိုသူကအရေးပြားကိုလုံးဝချောပြီးဝင်မှွတ်သွားတာလေနော်ဆိုတော့အဲ့ဒါထက်ထက်ထက်လေးရှိတယ်ဒီတရားမဝင်ပစ္စည်းတွေမှာပေါ့နော်အဲ့တော့ထက်အနေနဲ့အကြံပေးချင်တာကတော့ဒီ online မှာဒီ popular ဖြစ်သမျှဒီဘယ်လိုပြောမလဲတခြားနိုင်ငံကနေတင်သွင်းတဲ့အဓိကကတော့ Thailand ပေါ့နော်ဟိုဒီထိုင်းနိုင်ငံကနေတင်သွင်းတဲ့ဟိုပစ္စည်းတော်တော်များများကိုကောင်းတဲ့ပစ္စည်းလည်းအများကြီးရှိတယ်။အခုနပြောလို့ FDA ခွင့်ပြုချက်မရဘဲနဲ့တင်သွင်းတဲ့ပစ္စည်းလည်းအများကြီးရှိတယ်။ကိုကချင့်ချိန်ပြီးတော့ဟို review တွေလည်းကြည့်ပါ။ review တွေကလည်းသူတို့ကဒါလုပ်ယူထားတဲ့ review လားဟိုတကယ်ကောင်းလို့ပေးထားတဲ့ review လားပြီးတော့ကို့အနီးအနားပတ်ဝန်းကျင်မှာဘယ်သူတွေသုံးဘူးလဲ။ဒါမျိုးတွေလေ့လာပါ။ပြီးမျက်နှာပေါ်မှာလွယ်လွယ်ကူကူနဲ့ပစ္စည်းတစ်ခုတိုင်းတစ်ခုတိုင်းကိုလက်ဆောင်ရလို့ပဲဖြစ်ဖြစ်သူ့ကိုကိုယ့်အကူဝယ်လို့ပဲဖြစ်ဖြစ် popular ဖြစ်အရန်ဖြစ်လို့ပဲဖြစ်ဖြစ် popular ဖြစ်ဖြစ်ပါစေဘနာ6လလောက်ဖြစ်ပါစေ5လလောက်ဖြစ်ပါစေအနည်းဆုံး3လလောက် popular ဖြစ်ပါစေအဲ့ဒါကမှထပ်ဖြစ်နေသေးဆိုရင်တော့စမ်းကြည့်ပါဘောနော်အခုဖြစ်အခုဝုံဝုံဖြစ်အခုဝယ်လိုက်ပြီးတော့မသုံးပါနဲ့လို့ပဲပြောချင်တယ်သူများလက်ဆောင်ပေးလို့လည်းဒါတကယ် brand ကြီးတွေတကယ်ပစ္စည်းကောင်းတွေဟိုဘယ်လိုပြော steroid မပါတဲ့ပစ္စည်းတော်မှပါဝင်တဲ့ဒီပစ္စည်းတွေမှာဓာတ်မတည့်ရင်တော့မှဝက်ချံထွက်တတ်တဲ့အမျိုးအစားဖြစ်တာဆိုတော့ဒါကဟို steroid ဆိုပိုဆိုးတယ်အဲ့တော့ဟိုဘယ်လိုပြောမလဲမျက်နာပေါ်ကိုထက်ကဘယ်ပစ္စည်းပဲပစ္စည်းတွေတော့တိကျမပြောပြနိုင်ပေမဲ့လို့ကိုမျက်နာပေါ်မှာပစ္စည်းအရာဝတ်ပစ္စည်းတစ်ခုခုတင်တော့မယ်ဆိုတိုင်းစိတ်ထဲမှာထဲ့တိုင်းအမြဲတမ်းသတိရှိပါအမြဲတမ်းကိုကလေ့လာပါအမြဲတမ်းဒီပစ္စည်းကိုကတင်တယ်မတင်လဲဟုတ်ဆုံးဖြတ်ပါပြီးတော့မှမျက်နှာပေါ်မှာတင်ပါဘယ်တော့မှကိုမျက်နှာကိုဓာစာကန်အဖြစ်မလုပ်ပါနဲ့ဆန်းလဲမဆန်းတတ်ပါနဲ့အလကားရလို့ပဲဖြစ်လက်ဆောင်ရလို့ပဲဖြစ်ဖြစ်ကိုဝယ်လိုက်လို့ပဲဖြစ်ဖြစ်နောက်ပြီးတော့မတည့်ဘူးဆိုချက်ချင်းဖြတ်ပါမှနှမျောပါနှချို့ရှိရလေနှမျောပစ္စည်းတချို့ဒီအကြီးကြီးပေးရတယ်ဟုတ်ဒါတော့လေကိုဘယ်လိုပြောမလဲထုတ်တဲ့ကုမ္ပဏီရဲ့အမားတော့မဟုတ်ဘူးဒါမတည့်တာတော့လူတိုင်းမတူတူတတ်တဲ့သူရှိတာဆိုတော့လေနော်ဟိုမတည့်တာနဲ့ဖြတ်လိုက်ပါဟိုမသုံးပါနဲ့လို့ပဲထပ်အနေနဲ့အကြံပြုချင်ပါတယ်ဟိုမျက်နှာတစ်ခုဖြစ်သွားရင်အရန်စိတ်ဆင်းရဲရပါတယ်လို့ဟုတ်ဟုတ်ဟုတ်အာထပ်အနေနဲ့အစင်ပြေွားကတော့ဒေါက်တာဝေလင်းထွန်းဆိုရဲအာဒေါက်တာဝေပေါ့နော်ဒေါက်တာဝေဆေးခန်းမှာတော်တော်များများအစင်ပြေသွားတဲ့လူတွေအများကြီးပါအာဒါထက်ကိုယ်တိုင်းနဲ့အခုမျက်နှာအမြင်နဲ့အတိုင်းပဲပေါ့နော်ဒီမှာဟိုမြင်တဲ့အတိုင်းပဲမာယိုလေးတော့နည်းနည်းလေးရှိပေမဲ့လို့ခုဟိုတော်တော်လေးတတာွားခဲ့တယ်ဆရာကအာဆေးပြင်းနေမသုံးဘူးနောက်ပြီးတော့ဆေးပြင်းနေမအွန်ပေးဘူးအများကြီးခရုစိုက်တယ်ဒီဟာကထက်ကိုယ်တိုင်းတေချာသွားပြီးတော့မှထက်ကိုယ်တိုင်း fees ကိုတေချာကြတဲ့ net fees ကိုပေးပြီးတော့မှကုသလို့ပြောက်တဲ့ reset ပါဟိုဘသူဘယ်ဝါရဲ့ဟို sponsor ကဘာညာဘာကိစ္စမှမရှိပါဘူးထက်ကိုယ်တိုင်းတကယ်တက်တာပါလို့ဒါညွှန်ပေးတာပါပုံမှန်တော့ထက်အနေနဲ့တော့ပြောဖို့အာထက်ရဲ့ page မှာပဲတေချာလေးကိုရေးပြီးတော့မှဘလို့လောက်ရမယ်ဘလို့ဖြစ်ရမယ်ဆိုပြီးတော့ဟိုပြောမလို့ပါဒါမဲ့ဒါ MC နဲ့ပူးပေါင်းလိုက်မယ်ဆိုရင်ပို့ပြီးတော့ဒီလိုဖြစ်နေတဲ့လူတွေအနေနဲ့အများကြီးအင်အားတစ်ခုရှိပြီးတော့အများကြီးတက်တာသွားမယ်လို့ယုံကြည်ပါတယ်နောက်တစ်ခုကတော့ဒေါက်တာဝေစီမှာပြလို့တက်တာသွားတယ်ဆိုတာမျိုးတော့ဒါထက်အနေနဲ့တော့လက်ခံရပါမယ်ကိုကိုရိုင်းလည်းခရုစိုက်ဖို့လိုပါတယ်အဓိကတော့ဒေါက်တာကတော့ပြလို့ဒါကတော့ဘာဆိုတာကိုအနာသိဆေးရှိပေးလိုက်ပါပဲကိုကိုရိုင်းဆေးကိုတေချာလိမ့်ပေးဖို့လိုတယ်တေချာတန့်စင်အောင်ထားဖို့လိုတယ်အစာအသောက်များစွာစောင့်ရှင်းစင်ကျင်ဖို့လိုတယ်အဲ့ဒါမှသာလျှင်ဒေါက်တာဝေနဲ့ပြလို့ပျောက်တယ်ဆိုပြီးဖြစ်မှာပါဒေါက်တာဝေနဲ့မှမဟုတ်ဘူးကောင်းတဲ့တခြားဆရာဝန်တွေအများကြီးရှိတယ်ထက်ကတော့ဒေါက်တာဝေစီမှာပြခဲ့တယ်တခြားဆရာဝန်တွေပြတိတာတခြားဆရာဝန်ရဲ့ညွှန်ကြားချက်များကိုတေချာလိုက်နာမှသာလျှင်ပျောက်ခင်မှာလို့ထက်နေနဲ့ပြောချင်ပါတယ်ဟုတ်